ရှေးနန်ထုတ်လုပ်တဲ့ပြင်သစ်နိုင်ငံအခြေဆိုင်တိုတယ်ကုမ္ပဏီကမြန်မာနိုင်ငံမှာသူတို့ရဲ့လုပ်ငန်းတွေကိုဆက်လက်လဲပတ်ပြီးစစ်ကောင်စီကိုအခွန်ပေးဆောင်နေတဲ့အတွက်ပြင်းပြထန်တဲ့ဝေဖန်ခံရရလို့သိရပါတယ်။တွေ့ဆုံဝင်လှုပ်ရှားမှုလို့ခေါ်တဲ့ဘလက်မန်နီကမ်ပိန်းကနေတိုတယ်နဲ့သူ့ရဲ့လက်ခွဲကန်ထရိုက်ယူထားတဲ့ကုမ္ပဏီတွေအလုပ်သမားတွေသဘောထားကိုမေးမြန်ပြီးန
တွေကိုအတ္တမအလုတ်ခိုင်းစေခြင်းကနေကာကွယ်ဖို့နဲ့လျှက်စစ်တပ်အားထောက်ပံ့မှုကိုထိန်းသိမ်းနိုင်မှုမြန်မာနိုင်ငံမှာတံခွေဆက်သက်ထုတ်လုပ်နေပြီးစစ်အစိုးရကိုအခွန်ဆက်လက်ပေးသွင်းနေအောင်မယ်လို့ကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်ပက်ထရစ်ကလီချာနဲ့ဒူဒမ်မစ်သတင်းစာမှာပြီးခဲ့တဲ့ AP လအတွင်းမှာရှင်းသားခဲ့တာပါအခုထွက်ရှိလာတဲ့အစီရင်ခံစာမှာတော့အလုပ်သမားတွေကသူတို့ရဲ့လုံခြုံရေးအတွက်ဆိုပြီးစစ်ကောင်စီကိုတိုတယ်ကုမ္ပဏီကအငွေပေးချေမှုကိုဆက်လက်ဆောင်ရွက်နေရဆိုတာကလျော်ကန်တဲ့အကြောင်းပြချက်မဟုတ်ဘူးလို့ပြောဆိုထားတာဖြစ်ပါတယ်သူတို့အနေနဲ့လျှက်စစ်တပ်အားထုတ်လုပ်တာကိုအသုံးပြုဖို့ရာစစ်ကောင်စီကိုငွေပေးချေနေရမျိုးကိုမလိုလားဘူးလို့လည်းပြောဆိုကြရလို့အစင်ခန်းစာမှာဖော်ပြထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကလည်းရေနံနဲ့တဘာဝတံခွေထုတ်လုပ်ရောင်းချနေတဲ့နိုင်ငံခြားကုမ္ပဏီတွေအနေနဲ့စစ်ကောင်စီကိုအခွန်ပေးဆောင်နေရတွေကိုရတန်းဖို့ကိုတောင်းဆိုထားရလဲဖြစ်ပါတယ်ကိုဗစ်ကရောဂါနဲ့စစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်ဖြစ်ပေါ်လာတဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်လွန်ခဲ့တဲ့5နှစ်ကထက်စီးပွားရေးကျဆင်းလာတဲ့အတွက်လာမယ့်နှစ်အစောပိုင်းမှာမြန်မာနိုင်ငံရဲ့လူဦးရေထက်ဝက်နီးပါးကဆင်းရဲတွင်းတဲ့ကိုကြားရောက်မယ်လို့ကုလသမဂ္ဂဖွံ့ဖြိုးတိုးတက်ရေးအစီအစဉ် UNDP ကခန့်မှန်းပြောဆိုလိုက်ပါတယ်တရက်ဝင်ဝေ1590ကျောက်ရရှိပြီး UNDP ကသတ်မှတ်ထားတဲ့ဆင်းရဲနှွမ်းပမှုမြင်းအောင်နေထိုင်နေသူအရှိအအတွက်ကတနင်္ဂနွေလုံးမှာ2019ခုနှစ်က 24.8% ခန့်လုံးရှိခဲ့ပေမဲ့ 26.3% ခန့်လုံးထိကိုနှစ်ဆတိုးလာလိမ့်မယ်လို့ဆိုပါတယ်မျိုးပြဒေသတွေမှာ2019ခုနှစ်က 17.3% ခန့်လုံးကထက် 2022ခုနှစ်အစောပိုင်းမှာ 39.2% ခန့်လုံးကဆင်းရဲတွင်းကိုကြောက်ရွံ့သွားမှဖြစ်ပြီးပိုပြီးတုန်ထုတ်เสียလို့လည်းဆိုပါတယ်စီးရင်မွေးတွေ့မှုတွေကိုကြားရောက်သွားတာကလူလက်ဒန်းစာတွေပါဝင်လာတာကြောင့်လို့လေ UNDP အာရှနဲ့ Pacific ဒေသဆိုင်ရာဘူရိုရဲ့ဒါရိုက်တာကနီဝစ်နာရာဂျာကနီကီအရှာသတင်းဟန်နာကိုနိုဝင်ဘာ30ရက်နေ့မှာပြောဆိုထားတာဖြစ်ပြီးလူလက်ဒန်းစာတွေဟာပုံမှန်အနေနဲ့စီးပွားရေးတစ်ခုမှာတိုးတက်မှုကိုအားကောင်းစေရာဖြစ်တဲ့အတွက်လူလက်ဒန်းစာသုံးဆွဲမှုဟာအလုပ်အကိုင်အသစ်တွေလုပ်ငန်းအသစ်တွေဖန်တီးပေးနိုင်လိမ့်မယ်လို့လည်းပြောဆိုထားပါတယ်COVID-19 ရောဂါကူးစက်ပြန့်ပွားမှုကိုကာကွယ်ထိန်းချုပ်မှုအတွက်ကမ္ဘာနိုင်ငံအသီးသီးကနေမြန်မာနိုင်ငံကိုလာရောက်ကြမဲ့ခီးသွားတွေအပေါ်ပြည်ဝင်ခွင့်အရာရေးကန့်သတ်မှုဆိုင်ရာအစီအမံတွေအားလုံးကိုဒီဇင်ဘာ31ရက်နေ့ထိထပ်ပြီးတိုးမြင့်တယ်လို့စစ်ကောင်စီလက်အောက်ခံ COVID-19 ကာကွယ်ထိန်းချုပ်ကုသရေးဗဟိုကော်မတီကထုတ်ပြန်လိုက်ပါတယ်။ COVID-19 ကရောဂါကူးစက်ပြန့်ပွားမှုကိုထိန်းချုပ်တဲ့အစီအမံတွေအားလုံးကိုပိုထည့်အောင်ဆောင်ရွက်နိုင်ဖို့ဆိုပြီးစစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံနိုင်ငံခြားရေးဝန်ကြီးဌာနကမြန်မာနိုင်ငံကိုလာရောက်မဲ့ခီးသွားတွေအပေါ်ပြည်ဝင်ခွင့်ယာယီကန့်သတ်ချက်ကိုထုတ်ပြန်ထားခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့လည်းအရေးပေါ်အစိုးရတာဝန်အရဖြစ်စေမလွဲမချောင်သာကိစ္စရပ်တွေကြောင့်ဖြစ်စေပြည်ပနိုင်ငံသားတွေတန်တမန်နဲ့ကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေကဝန်ထမ်းတွေအပါအဝင်မြန်မာနိုင်ငံကိုပြန်တမ်းပြေးဆွဲဖို့ရှိတဲ့ကယ်ဆယ်ရေးလေယာဉ်ဓမ္မမဟုတ်အထူးလေယာဉ်တွေနဲ့လာရောက်ဖို့ရှိခဲ့ရင်ပြည်ဝင်ခွင့်ဗီဇာကန့်သတ်မှုတွေကနေကင်းလွတ်ခွင့်ရရှိစေဖို့ဆိုပြီး
ဒီပါနိုင်ငံတွေမှာရှိတဲ့အနည်းဆုံးမြန်မာတန်ရုံအဖွဲ့ရုံကောင်စစ်ဝင်ရုံးချုပ်တွေကိုဆက်သွယ်အကူအညီတောင်းခံရမယ်လို့ဆိုပါတယ် ဒီကြောင့်ကနေသွာလာခြင်းကနေတဆင့်မြန်မာနိုင်ငံအတွင်းကိုကိုဗစ်-19ရောဂါကူးစက်ပြန့်နှံ့မှုတွေကာကွယ်ဖို့ဆိုပြီးရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်မှာနိုင်ငံတကာခီးတဲ့တင်လေယာဉ်တွေပြေးဆွဲခွင့်ကာလကိုနှစ်ထောင်နှစ်ဆတခုနှစ်ဒီဇင်ဘာလ30ရက်နေ့ထိထပ်ပြီးတိုးမြှင့်တယ်လို့လဲစစ်ကောင်စီလက်အောက်ခံပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ
Lashima, my bed danga, sully day, natang, my auntie, senior and dwailu, being uncle to danga, topian, and see what a teledrigani, the yabarin. Bigger, knowing Balakna say, Yeniga, Birin Sigama, my bed and Bowsiga, Saton, then shatang, came, she abam. The bed a dreamer, my bed and sinonga, lay down to Nindo up in Melly, Sigama, Jima, the Yahuri machine, who wrote the yabarin. A digger well up today, any eye a cooning yardi a chin in it. Say one look at Tadu a jarro, mape potima, say no art, jasin hook machina. Pirin mape, let's a nepa needed a dwelly. Say gong jashing I merule, command taraba. A cooning mape side yardima, down the rate a nene. Mew a bowing, doing azuri, then you bosanga. Lounge as he say, a sashi arigo, say no a minute where you don't swear near a dwelly. Manigata, a joe mia yashi muriga, ne ba nilu, the yabari. Dilangango, pian dim bome, yama long ashen cha ugo. Dilanga, a gaucon, otomu anabai, a prayer, twingo ne bogon, a sasa, baking long joey, puru. GACC ma, mapon, dena, amin, geredu. Shango muma, she, dilanga, jinya bari. Knowing Balas and Ianima, Drayson, a sap, young chin, but dimble wood drap. My bone, dim muga, busy get it a drap. Dill my young devil, a sin, this white dimble, and I know me look, the yabari. Dill Thayongaro, long as in a dreamer, Dill Myama, Nanaya, but who net did that sign as so at Hanarigo? He nice Samuel KB, Long Henry and Yazile, low song, get it look so bad. Drayson as a young chin bagger, young murigo, leap ya be, bubiana, a chin pavarigo, below be. Drayson as a pip below tare, young pippy. Drayson as a dribble dwelly, a thong pura tedelu, the yabari. Bigger than banana, nemaro, yama, nangani, piba, nangarigo, young dandy. Nitta the mat, don't dunk at dimpo nangara, pippy. Pinangango, a miazo, dimpo young chalkedelu. Sekansi lao kan siwa kutan ye a chet a ladrima po biat hara pipari.